ငါတိပိသားဖြစ်တယ်ငါတပိသားဖြစ်တယ်ငါအသက်အရွယ်ကငါကြုံခဲ့တာတွေအများကြီးရှိတယ်ဆိုတာမျိုးတွေနဲ့ဒါဆုံးဖြတ်တာမျိုးတွေမလုပ်ဖဲနဲ့ပေါ့နော်မျိုးသမီးတွေအားလုံးဒီပါကကျွန်တော်တို့ဒီ menopause လို့ခေါ်တဲ့ဒီတွေးဆုံးကာလကိုကျွန်တော်တို့တနည်းနည်းတစ်ချိန်ချိန်မှာကျွန်တော်တို့ရောက်ကိုရောက်ကြရတာဖြစ်ပါတယ်ဒီကာလကိုရောက်ကြတဲ့အခါမှာကျွန်တော်တို့စစ်တမ်းတွေအရာတော့အသက်45နဲ့55ပတ်ဝန်းကျင်တွေမှာကာလကိုကျွန်တော်တို့ကြော်ဖြတ်ကြရတယ်လို့ကျွန်တော်တို့သိရပါတယ်အဲ့ဒီကာလမှာဆိုရင်ကျွန်တော်တို့လုပ်ငန်းခွင်မှာရှိနေတဲ့အမျိုးသမီးတွေအနေနဲ့ဒီကာလကိုဖြတ်သန်းတဲ့အခါမှာဒီအဆင်ပြေပြေချောချောမှုမှုနဲ့တက်တက်တသာကြော်ဖြတ်နိုင်ဖို့အတွက်ကြံဉာဏ်လေးတွေကိုပေါ့လေကျွန်တော်တို့ဒီဗီဒီယိုလေးမှာပြောကြားချင်တာဖြစ်ပါတယ်ချက်ကတော့အလုံး၅ချက်ကျွန်တော်တို့ပြောပြချင်တာရှိပါတယ်ပထမတစ်ချက်အနေနဲ့တော့ကျွန်တော်တို့ self awareness ဖြစ်စေချင်တာပါ self awareness ဆိုတာကကြတော့ဒီ menopause ဖြစ်ပြီဆိုရင်ဘယ်လိုလက္ခဏာတွေခံစားရလဲဆိုတာကိုကြိုတင်သိရှိထားဖို့လိုပါတယ်အာဒီလက္ခဏာတွေဥပမာအပူအေးမမျှတာမျိုးတွေကျွန်တော်တို့ဒီစိတ်ဖိစီးမှုတွေများနေတာမျိုးတွေခါကျရင်စိတ်တက်ကြနေတာမျိုးတွေ face to စိတ်ဆက်တာမျိုးတွေဒီလိုမျိုးအမျိုးသမီးအများစုမှာဖြစ်လေရှိတယ်ဒီလက္ခဏာတွေဟာဒါတွေရဲ့လက္ခဏာတွေပါဆိုတာကိုကျွန်တော်တို့ကြိုတင်ပြီးတော့ဟိုသိထားစေချင်တာရှိပါတယ်နောက်တစ်ခုကဒီဟာကိုသိတဲ့အတွက်လည်းပဲကျွန်တော်တို့ဒီစိတ်တွေကိုလည်းကျွန်တော်တို့ပြင်ဆင်ထားစေချင်ပါတယ်ဒီလိုဖြစ်ပြီဆိုရင်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေအလုံးမှာအာရုံစုဆိုင်မှုတွေကဒါတွေကလည်းပဲထိသွားပြီးတော့ထိခိုက်နိုင်တာဖြစ်တဲ့အတွက်ကိုယ့်ရဲ့အသက်အရွယ်အရာဒီအရွယ်ကကျွန်တော်တို့အသက်45 55ပတ်ဝန်းကျင်ဖြစ်တဲ့အတွက်ဒီအမျိုးသမီးတွေအနေနဲ့ကသူတို့ရဲ့ဘဝတစ်လျှောက်မှာသူတို့ဖြတ်သန်းလာတဲ့ milestone တွေပေါ့နော်သူတို့ရဲ့ကောင်းမွန်တဲ့အမှတ်တိုင်တွေကလည်းကောင်းကောင်းရှိခဲ့ပြီးဖြစ်တယ်အတွေ့အကြုံတွေကလည်းအများကြီးရှိခဲ့ပြီးဖြစ်တယ်ဘုရားကြီးလည်းရှိတယ်ပညာကြီးလည်းတော်များရှိချင်းဒီပြည်ကဖြစ်နေတဲ့အတွက်ကိုထက်ငယ်တဲ့ generation အငယ်တွေနဲ့အာတွေးခေါ်ပုံတွေယူဆပုံတွေကကျွန်တော်တို့ဒါမတူတာမျိုးတွေလည်းဖြစ်တတ်ပါတယ်ကိုအသက်အရွယ်အရာငယ်တဲ့လူနဲ့ဝန်ကြီးတဲ့လူနဲ့ကြားထဲမှာတံမိုးထားမှုဒီကလည်းပဲကွဲပြားနိုင်တာဖြစ်တဲ့အတွက်လူအင်ဆန္ဒတွေကလည်းကျွန်တော်တို့ကွဲပြားနိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဆုံးဖြတ်ချက်တွေကဒီခါလေးကြာရင်မတူညီနိုင်တာတွေရှိတယ်ငါတိပိသားဖြစ်တယ်ငါတပိသားဖြစ်တယ်ငါအသက်အရွယ်ကငါကြုံခဲ့တာတွေအများကြီးရှိတယ်ဆိုတာမျိုးတွေနဲ့ဒါဆုံးဖြတ်တာမျိုးတွေမလုပ်ဖဲနဲ့ပေါ့နော်လူငယ်တွေရဲ့စကားတွေကိုကျွန်တော်တို့နားထောင်မယ်အေးအေးဆေးဆေးနားထောင်မယ်ဘဝကစင်ချင်းသုံးသပ်မယ်ဒီလိုမျိုးတွေနဲ့ကျွန်တော်တို့ကြော်ဖြတ်မယ်ဆိုတဲ့စိတ်တွေကိုပြင်ဆင်ထားမယ်လို့လည်းပဲတွေးထားစေချင်ပါတယ်ဒါကတော့ကျွန်တော်တို့ဒီ self awareness ခေါင်းစဉ်အောက်မှာဒါပြောချင်တဲ့အကြောင်းအရာလေးဖြစ်ပါတယ်ဒုတိယအကုအနေနဲ့ကတော့ကျွန်တော်တို့ဒီ symptom တွေကျွန်တော်တို့ဖြစ်လာပြီဆိုတဲ့အခါကျရင်တော့ဘောနော်ဆရာဝန်နေနဲ့ကျွန်တော်တို့ထိတွေ့ပြီးရောဆရာဝန်နေရဲ့ကုသမှုကိုကျွန်တော်တို့ယူတယ်ကုသမှုတွေကိုခံယူတယ်လိုအပ်တဲ့စေဝါတွေကိုတောက်သုံးတယ်ဒါအပြည့်အုံမှကျွန်တော်တို့ရဲ့စိတ်တွေကစိတ်ပိုင်းဆိုင်ရာတွေကအဆင်မပြေနေသေးဘူးပေါ့နော်အစိတ်ပိုင်းဆိုင်ရာတွေက emotion တွေများနေတာမျိုးပဲဖြစ်ဖြစ်စိတ်တူစိတ်ဆက်နေရာမျိုးတွေဒါမျိုးတွေကြီးမားတာမျိုးတွေဖြစ်နေတယ်ဆိုရင်တော့ကျွန်တော်တို့ကတော့ counselor လေးပေါ့နော် counselor လေးနဲ့တွေ့ဆုံဆွေးနွေးတာမျိုးတွေလုပ်တင်ပါတယ်နောက်စိတ်ပိုင်းဆိုင်ရာဆရာဝန်တွေနဲ့တွေ့ဆုံဆွေးနွေးတာတွေလည်းကျွန်တော်တို့လုပ်တင်ပါတယ်နောက်တစ်ခုကကျတော့ဒင်းထီးတဲ့လုပ်ဖို့ကံဘက်တီနဲ့ကုညီကိုရယူတာမျိုးတွေဖြစ်စေချင်ပါတယ်ကို့မှာဒီဝေဒနာဖြစ်နေပြီးခံစားနေရပြီဆိုရင်တယောက်တည်းကြိတ်ပြီးတော့ခံစားတာမျိုးမဟုတ်ဘဲနဲ့ဒင်းထီးတဲ့လုပ်ဖို့ကံဘက်တွေကိုပြုတ်ပြမယ်လိုအပ်တဲ့အကူအညီတွေကိုရယူတာမျိုးတွေကိုလည်းပဲလုပ်စေချင်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်နောက်ဒီလုပ်ဖို့ကံဘက်တီနောက်ကိုယ့်ရဲ့မန်နေဂျာပေါ့နော်ကိုယ့်မန်နေဂျာကပြောလို့ရတဲ့လူမျိုး gender တူတာမျိုးတွေပဲဖြစ်ဖြစ်ပေါ့ပြောလို့ရတယ်ဆိုရင်လည်းပဲကျွန်တော်တို့ပြောပြပြီးတော့ကိုယ့်ရဲ့အခြေအနေတွေကိုပြောပြထားဖို့လိုပါတယ်ဒါမှလည်းပဲသူတို့တွေကနားလည်ပေးနိုင်မှာဖြစ်ပါတယ်ဒါမှအလုပ်လုပ်တဲ့ခါမှလည်းတဟဆာတာပို့ပြီးတော့ဖြစ်နိုင်ပါတယ်စတိုတာချက်ကကြောင့်လေလုံငန်းတွေမှာရှိနေတဲ့ဒီ HR တွေနောက် line manager တွေသူတို့ဒီနေကျွန်တော်တို့ဒီအကူအညီတွေရယူဖို့လိုပါတယ်အကူအညီဆိုတာဘယ်အကူအညီမျိုးတွေလဲဆိုတော့ flexible ဖြစ်တဲ့အကူအညီမျိုးတွေပါကို့အတွက် flexibility ဖြစ်လာစေမဲ့လိုင်ယောညီတွေဖြစ်စေမဲ့အကူအညီမျိုးတွေပေါ့နော်ရယူစေချင်တာမျိုးပါလိုင်ယောညီတွေဖြစ်စေအောင်တော့ကလုပ်ငန်းခွင်နေရာပေါ့လုပ်ငန်းခွင် workplace flexibility ဖြစ်စေချင်တာနောက်ကကြတော့အလုပ်ချိန် flexibility ဖြစ်စေချင်တာအဲ့ဒါတွေကိုကိုနဲ့အဆင်ပြေလောက်မဲ့အချိန်နေရာဒါတွေကိုကျွန်တော်တို့လူအရင်ပေါ့နော်တောင်းဆိုတာမျိုးတွေလုပ်တင်ပါတယ်ဥပမာထားပါတော့ကျွန်တော်တို့ဒီတချို့အလုပ်တွေကိုအိမ်မှာလုပ်မယ်ဆိုတာမျိုးပေါ့နော်နောက်ကြအလုပ်ချိန်ဆိုရင်လည်းတာမန်အဖြစ်ကျွန်တော်တို့အလုပ်ချိန်9နာရီနဲ့9နာရီရှိတယ်ဆိုရင်လည်းကိုယ့်ရဲ့ဒီ feeling တွေကမနှစ်ပိုင်းနေမှာအဆင်မပြေဘူးနေရထိုင်ရအဆင်မပြေဘူးအိပ်ရထားရတဲ့အဆင်မပြေဘူးဆိုရင်အလုပ်ချိန်10နာရီနဲ့ပြီးတော့6နာရီလုပ်မလားစသဖြင့်ပေါ့နော်ဒါအလုပ်ချိန်တွေကိုကျွန်တော်တို့ညှိနှိုင်းတာမျိုးတွေလည်းလုပ်တင်ပါတယ်ဒါလုပ်လို့ရတဲ့အဖွဲ့အစည်းတွေရှိတယ်လုပ်လို့ရတဲ့ department တွေရှိတယ်လုပ်လို့ရတဲ့ position မျိုးတွေရှိတယ်ပေါ့နော်ဒါလုပ်လို့မရတဲ့
ဘက်မှန်နေ position မျိုးတွေဆိုတော့ကျွန်တော်တောင်းဆိုရတာမလွယ်ဘူးပေါ့နော်ဒါလုတ်လို့ရတယ်ဆိုရင်တော့ဒါတောင်းဆိုတင်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်စိတ်ဖိစီးမှုတို့ရော့ကျစေတဲ့နီးလန်းတွေကိုဆောင်ရွက်ဖို့လိုပါတယ်စိတ်ဖိစီးမှုတို့ရော့ကျစေတဲ့ဆိုတာကျတော့ကျွန်တော်တချို့အဖွဲ့အစည်းတွေမှာဆိုတော့လုတ်ပေးထားတာတွေရှိပါတယ်တို့လုတ်ပေးထားတာမရှိဘူးဆိုရင်လည်းတခြားနေရာမှာကျွန်တော်သွားလုတ်လို့ရတာတွေရှိပါတယ်ဝင်တော့ယောဂပေါ့နော်ယောဂကျင့်စဉ်တွေပေါ့ဆိုတော့စိတ်ရောကိုယ်ရောကိုပို့ပြီးတော့ကောင်းမွန်စေတဲ့ဒီယောဂကျင့်စဉ်မျိုးတွေနောက် meditation ပေါ့ meditation တရားထိုင်တဲ့အလုပ်တွေလုပ်တာမျိုးတွေပေါ့နော်နောက်မိတ်ဆွေတငယ်ချင်းတွေနဲ့အတူပျော်ပျော်ပါပါတွေ့ဆုံပြီးတော့ခီးထွက်တာမျိုးတွေသူတွေနဲ့ပျော်ပျော်ပါပါရေရေမောမောစကားပြောဆိုတဲ့ဥစ္စာအဒီအလုပ်တွေကျွန်တော်လုပ်လို့ရပါတယ်နောက်ကိုယ်ဝါသနာပါရအလုပ်တွေပေါ့အရင်ကပကြီးဆွဲတာဝါသနာပါရဆိုပကြီးဆွဲနေတာမျိုးတချင်းဆိုတာဝါသနာပါရဆိုနေတချင်းသွားဆိုပလိုက်တာမျိုးတွေပေါ့နော်အဲ့တော့စိတ်ပူစီမှုတို့ရော့ကြစေတဲ့ကိုကြိုက်နှစ်သက်တဲ့ဒီအလုပ်တွေကိုပေါ့နော်ဝါသနာဗီဇနဲ့ကြိုက်နှစ်သက်တဲ့အလုပ်တွေကိုဒီမိတ်ဆွေပေါင်းသင်းတွေနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ဆောင်ရွက်ခြင်းအဖြစ်လည်းပဲဝန်ကတော့မန်နိုပေါ့စ်ကာလမှာဖြစ်နေရတဲ့ဒီခံစားမှုတွေကိုမတက်မတာဖြစ်မှုတွေကိုကျွန်တော်တို့ရော့ကြနိုင်တဲ့အတွက်ဆောင်ရွက်ဖို့လည်းပဲတိုက်တွန်းလိုပါတယ်ဒါလေးတွေကတော့ကျွန်တော်တို့ menopause ကာလမှာရှိနေတဲ့အမျိုးသမီးတွေအတွက်တက်တက်တသားလုပ်ငန်းခွင်ကိုကျော်ဖြတ်နိုင်ဖို့အတွက်အကြံပြုစကားလေးတွေပဲဖြစ်ပါတယ် Zifam caring for well-being